အားလုံးပဲမင်္ဂလာပါခင်ဗျာ UK Match ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဗြိတိန်နိုင်ငံတွင်အာဏာပိုင်တွေကအားကစားပြိုင်ပွဲတွေအတွင်းမှာပရိသတ်တွေကိုပြန်လည်ဝင်ခွင့်ပြုဖို့စဉ်းစားနေပြီဖြစ်ကြောင်းသိရပါတယ်ပထမဆုံးအနေနဲ့တော့ FA Cup Final ပွဲကိုစတင်အသုံးပြုပွဲရှိပြီးပရိသတ်တွေကို1000စီထည့်သွင်းဖို့စီစဉ်နေတာပါလက်ရှိမှာတော့ဘောလုံးပွဲချုပ်တာဝန်ရှိသူတွေကကူးစက်ရောဂါတက်ရောက်မှုက3.5 ရာခိုင်နှုန်းအဆင့်ထိကျဆင်းမှသာခွင့်ပြုမယ်လို့ဆိုထားတာကြောင့်အင်္ဂလန်ပရီးမီးယားလိနဲ့အခြားအားကစားပြိုင်ပွဲတွေကိုတိုင်းတာတစ်ခုနဲ့ပြည်သက်တွေဝင်ခွင့်ပေးမယ်လို့ဆိုပါတယ်ဒီလိုလှုပ်ဆောင်ဖို့ဆိုရင်လည်းအားကစားကွင်းတွေနဲ့ဘောလုံးကွင်းတွေဟာအကြီးဆုံးကွင်းတွေမှာသာပြုလုပ်နိုင်ပွဲရှိတာကြောင့်ပရီးမီးယားလိဆိုရင်တော့ဝင်ဘလေကွင်းကြီးမှာကျင်းပရပွဲရှိနေတာလည်းဖြစ်ပါတယ်ဥရောပချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်ပထမအကြော့ပွဲစဉ်မတိုင်မီအတ္တလန်တာအသင်းရဲ့နီးပြဂက်စပါရီနီကသူ့မှာကူးစက်ရောဂါခံစားခဲ့ရကြောင်းဝန်ခံပြောကြားခဲ့ပါတယ်ဆန်စီရိုမှာကစားခဲ့တဲ့ဗလန်စီယာနဲ့အတ္တလန်တာတို့ရဲ့ပထမအကြော့ရှုံးထွက်ပွဲစဉ်မှာပရိသတ်4000ကျော်ထိလာရောက်ကြည့်ရှုခဲ့ကြသလိုဗလန်စီယာကနေလာရောက်ကြည့်ရှုတဲ့ပရိသတ်ကလည်း6000ကျော်ထိရှိခဲ့တာပါအတ္တလန်တာနဲ့ဗလန်စီယာပွဲကကူးစက်ရောဂါတွေနှစ်နိုင်ငံတွင်းမှာဖြစ်ပွားနေတဲ့အချိန်ကူးစက်ရောဂါတွေကိုတနိုင်ငံနဲ့တနိုင်ငံဖြန့်ဝေခဲ့တဲ့ပွဲလို့ကျန်းမာရေးတာဝန်ရှိသူတွေကတော့သုံးသပ်ခဲ့ကြတာပါလက်ရှိမှာတော့အတ္တလန်တာနီးပြဂက်စပါရီနီဟာကူးစက်ရောဂါခံစားရမှုမရှိကြောင်းဆိုခဲ့ပေမဲ့အဲ့ဒီချိန်တုန်းကတော့သူ့မှာကူးစက်ရောဂါခံစားခဲ့ရကြောင်းကိုချန်ပီယံလိပွဲစဉ်မတိုင်မီမှာရှိခဲ့တယ်လို့ဝန်ခံပြောကြားခဲ့တာလည်းဖြစ်ပါတယ်Tottenham Hotspur အသင်းရဲ့တိုက်စစ်မှု Harry Kane ကတော့ပြန်ဆလာမဲ့ Premier League ပွဲစဉ်မှာသူ့ရဲ့အသင်းက Manchester United ကိုအနိုင်ကစားသွားမယ်လို့ကြုံဝါလိုက်ပါတယ်။လက်ရှိမှာတော့လာမဲ့ဇွန်လ19ရက်နေ့မှာတော့ Tottenham Hotspur က Manchester United ကိုအိမ်ကွင်းမှာဧည့်ခံကစားရမှာဖြစ်ပြီးဥရောပချန်ပီယံလိဝင်ခွင့်အတွက်ပါအရေးပါတဲ့ပွဲစဉ်ဖြစ်နေတာပါ။လက်ရှိမှာတော့ Spurs အသင်းရဲ့တိုက်စစ်မှုကသူတို့အသင်းမှာအဓိကကစားသမားတွေလူဆုံပါဝင်နေပြီဖြစ်လို့ဒီနေ့ရာသီချန်ပီယံလိပြိုင်ပွဲအတွက်ဝင်ခွင့်ရဖို့အခွင့်အရေးရှိနေသေးလို့လက်ကျန်ပွဲစဉ်တွေအားလုံးကိုအနိုင်ကစားဖို့လိုအပ်တယ်လို့ဆိုတာပါ United နဲ့ကစားမဲ့အိမ်ကွင်းပွဲစဉ်မှာကျွန်တော်တို့အနေနဲ့အကောင်းဆုံးကစားနိုင်ပြီးအနိုင်ယူသွားဖို့ကမခက်ခဲဘူးလို့ Harry Kane ကထုတ်ပေါ်ပြောကြားခဲ့တာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့ဝါရင်နောက်ခံလူဒါဗစ်လူးဝစ်တက်ခေါ်ယူမှာပထမရာသီမှာတင်ပေါင်24သန်းထိကုန်ကျပွဲရှိနေပါတယ်ဗြိတိန်ထုတ် Daily Mail သတင်းစာမှာဖော်ပြချက်အရအာဆနယ်က Chelsea ရဲ့နောက်ခံလူကိုပြောင်းရွှေ့ကြေးပေါင်8သန်းအပြင်သူ့ရဲ့အေဂျင့်ကိုလည်းပေါင်6သန်းပေးခဲ့ရပြီးအဲ့ဒီပြောင်းရွှေ့တစ်ခုတည်းကနေပေါင်14သန်းထိသုံးခဲ့ရတာပါဒါအပြင်ဒါဗစ်လူးဝစ်ကလည်းအာဆနယ်မှာလောက်ခလာစာများတဲ့ကစားသမားတစ်ယောက်ဖြစ်ပြီးတစ်နှစ်ကိုပေါင်10သန်းထိရှိနေလို့သူ့ရဲ့တန်ကြေးကအာဆနယ်ဟာတရားသီတွင်းမှာပင်ပေါင်24သန်းထိသုံးခဲ့ရတာလည်းဖြစ်ပါတယ်ဒီနေ့ရာသီပြိုင်ပွဲရဲ့မှာ32ပွဲကစားပြီး2ဂိုးသွင်းထားပြီးခြေစွမ်းပြနေသူဖြစ်ပြီးရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်ပေမဲ့နီးပြမီကယ်အာတီတာကသူ့ကိုသက်တမ်းတိုးဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့နာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဖို့ရေပန်းစားနေပါတယ်အသင်းရဲ့အဓိကတိုက်စစ်မှုလာကဇက်နဲ့အဘာမီယန်တို့ကိုနွေရာသီမှာဆုံးရှုံးရပွဲရှိတဲ့အနေအထားကြောင့်နာပိုလီရဲ့ပိုလန်တိုက်စစ်မှုကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်လက်ရှိမှာတော့မီလစ်ကို Juventus နဲ့ Chelsea အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေပေမဲ့2020ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ပိုလန်တိုက်စစ်မှုကိုတော့နာပိုလီကယူရိုတန်း90ထိဈေးသက်မှတ်ထားတာပါအာဆနယ်ဘက်ကတော့နာပိုလီတောင်းဆိုထားတဲ့ပြောင်းရွှေ့ကြေးကိုပေးချေဖို့စဉ်းစားနေကြောင်းနဲ့တကယ်လို့အဆင်မပြေပါကမီလစ်ကိုတရားသီအငှားခေါ်ယူပြီးမှရာသီကုန်မှာအပိသက်ခေါ်ယူဖို့သဘောတူညီမှုရဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်အင်္ဂလန်ပရီးမီးယားလိကိုပြန်စားဖို့တာဝန်ရှိသူတွေကထုတ်ပြန်ကြေညာခဲ့ပြီးနောက်ချန်ပီယံရှစ်ပြိုင်ပွဲကိုလည်းစတင်တော့မှာဖြစ်ပါတယ်။လာမယ့်ဇွန်လ20ရက်နေ့မှာတော့ချန်ပီယံရှစ်ကလက်ကျန်ပွဲစဉ်တွေကိုပြန်ကစားဖို့ပရီးမီးယားလိရဲ့ပွဲစဉ်30နဲ့အတူပြန်စားဖို့ရှိနေတာပါ။လက်ရှိမှာတော့ချန်ပီယံရှစ်ကတော့ပွဲပေါင်း108ပွဲအထိကစားဖို့ကြံနေသေးပြီးဒါအပြင် Play-off Semi-final နဲ့ဗိုလ်လုပွဲအဆင့်ပွဲစဉ်တွေလည်းကစားဖို့ရှိနေသေးတာပါ။လက်ကျန်9ပွဲစီကြံနေသေးတဲ့ချန်ပီယံရှစ်မှာတော့ Leeds United က82မှတ်နဲ့ထိပ်ဆုံးမှာရှိနေပြီး West Brom ကရမှတ်80ရထားပါတယ်။တတိယနေရာက Fulham ကတော့64မှတ်ရထားတာကြောင့်ဇယားထိပ်ကနှစ်သင်းကလာမယ့်ရာသီပရီးမီးယားလိကိုဓာတ်ရိုက်တန်းတက်ခွင့်ရဖို့နီးစပ်နေတာလည်းဖြစ်ပါတယ်။အင်တာမီလန်အသင်းကလည်း Manchester United ကအငှားခေါ်ယူထားတဲ့တောင်မန်ကစားသမားအလက်စစ်ဆန်ချက်ကိုတက်တန်းတိုးဖို့စီစဉ်နေပြီဖြစ်ပါတယ်။အင်တာမီလန်ဟာဆန်ချက်ကိုတော့တရားသီအငှားခေါ်ယူထားပေမဲ့ဒီနေ့ရာသီမှာချီလီသားကတော့ဒဏ်ရာပြဿနာတွေနဲ့ရုန်းကန်ရပြီး CDA မှာ15ပွဲသာပါဝင်ကစားခဲ့ပြီးတကိုးသာသွင်းနိုင်ခဲ့တာပါ။အင်တာမီလန်အသင်းတာဝန်ရှိသူတွေက United ကို2020-21ထိရှိမဲ့တစ်နှစ်တက်တန်းတိုးစာချုပ်မျိုး
နဲ့ကန်လန်ထားကြောင်းနဲ့စန်းချက်ရဲ့လောက်ခလာစာကိုတော့လေးပုံတစ်ပုံသာပေးဖို့ကန်လန်ထားတယ်လို့ဆိုပါတယ်လက်ရှိနေထားရလက်စစ်စန်းချက်ဟာမန်ချက်စတာယူနိုက်တက်မှာတပတ်ကိုပေါင်9သိန်းထိရရှိနေတာကြောင့်အင်တာမီလန်ကနောက်ရာသီအတွက်ကန်လန်မှုမှာတပတ်ကိုပေါင်3သိန်း1000ကျော်ပေးဖို့ရှိပြီးကြံငွေတွေအားလုံးကိုယူနိုက်တက်ကပေးရပွဲရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့ကွင်းလေကစားမှာဖောပါကိုတော့ PSG အသင်းကခေါ်ယူဖို့ကြိုးပမ်းလာပြီဖြစ်ပါတယ်ဖောပါကိုတော့ Juventus နဲ့ Real Madrid အသင်းတွေကခေါ်ယူဖို့ကြိုးပမ်းခဲ့ပေမဲ့သူ့ရဲ့လောက်ခလာစာကိုညှိနှိုင်းလို့မရတာကြောင့်အဆင်မပြေဖြစ်ခဲ့ပြီးနောက်ပိုင်း PSG အသင်းကစိတ်ဝင်စားလာခဲ့တာလည်းဖြစ်ပါတယ်ဖောပါရဲ့ agent ဖြစ်သူမီနိုရီယိုလာကတော့ Paris ကတာဝန်ရှိသူတွေနဲ့ဆွေးနွေးမှုပြုလုပ်ဖို့ရှိနေပြီးပေါ့ပါကိုပေါင်တန်း80လောက်နဲ့ United ကနေခေါ်ယူဖို့ကြိုးပမ်းသွားပွဲရှိနေတာပါ PSG ဘက်ကလည်း Leicester ရဲ့ကွင်းလင်ကစားမ NDD ကိုပေါင်တန်း60နဲ့ခေါ်ယူမဲ့အစားပေါ့ပါလိုထိပ်တန်းအဆင့်ရှိတဲ့ကစားမမျိုးကိုအလိုရှိနေတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးသင်းရဲ့ဝါရင်ကိုသမားဘရာဗိုကတော့ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေပြီး Celtic အသင်းကခေါ်ယူခြင်းနေပါတယ်38နှစ်အရွယ်ရှိတဲ့ချီလီလက်ရွေးစင်ဂိုးသမားကြီးကိုတော့ Celtic ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခွင့်ရမှာဖြစ်ပြီး Man City ကတော့သူ့ကိုစာချုပ်တက်တန်းတိုးဖို့မသေးကြတော့တဲ့အနေထားကြောင့် Bravo ဟာစီးတီးကနေထွက်ခွာဖို့ပြင်ဆင်နေတာပါလက်ရှိမှာတော့ Celtic အသင်းကသူတို့ရဲ့အဓိကဂိုးသမားအဖြစ် Watford ရဲ့ Ben Foster နဲ့ Burnley ရဲ့ England ဂိုးသမားဟောင်း Joe Hart တို့ကိုစောင့်ကြည့်နေပေမဲ့ Manchester City ရဲ့ Bravo ကိုလည်းခေါ်ယူချင်နေတာလည်းဖြစ်ပါတယ် Man City အသင်းကတော့အသင်းကောင်းဆောင်ဒါဗစ်ဆေးဘာရဲ့နေရာမှာအစားထိုးဖို့ Leverkusen ရဲ့ကွင်းလင်ကစားမှာ Kaya Havertz ကိုခေါ်ယူချင်နေတယ်လို့ဆိုပါတယ် City အသင်းရဲ့တာဝန်ရှိသူတွေကတော့ Leverkusen အသင်းနဲ့ဆက်သွယ်မှုပြုလုပ်ခဲ့ပြီးနောက်ဂျာမန်ကစားမကိုခေါ်ယူဖို့ဆက်သွယ်လာခဲ့တာပါလက်ရှိမှာတော့ Kaya Havertz ကိုဥရောပထိပ်တန်းကလပ်တွေအများကြီးကစိတ်ဝင်စားနေသလိုပရီးမီးယားလိဂ်ကမန်ချက်စတာယူနိုက်တက်လီဗာပူးနဲ့ချယ်ဆီအသင်းတွေကလည်းခေါ်ယူချင်နေကြတာလည်းဖြစ်ပါတယ်သက်20သာရှိသေးတဲ့ခါယာဟာဗတ်ကတော့ဒီနေ့ရာသီဘွန်ဒက်စလီဂါပွဲစဉ်တွေပြန်စချိန်မှာ9ဂိုးအထိသွင်းထားနိုင်ခဲ့ပြီးခြေစွမ်းပြကစားနေတဲ့သူ့ရဲ့ခြေစွမ်းကြောင့်ဖတ်ကွာဒီယိုလာကယူရိုတန်း100အထိ3ပွဲရှိနေတာလည်းဖြစ်ပါတယ်တခါပြင်သစ်ကလပ်လိုင်လီအသင်းကလည်းသူတို့ရဲ့တိုက်စစ်မှုဗစ်တာအော်စီဟန်ကိုပရီးမီးယားလိဂ်ကကလပ်အသင်း၄သင်းကကန်လန့်မှုပြုလုပ်ထားကြောင်းအတည်ပြုကြေညာခဲ့ပါတယ်လိုင်လီအသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့ပရီးမီးယားလိဂ်ကလီဗာပူးချယ်လ်ဆီထော့တနမ်ဟော့စပါနဲ့အာဆနယ်အသင်းတွေက22နှစ်အရွယ်ရှိတဲ့ကစားမကိုကန်လန့်ထားတယ်လို့ဆိုတာပါလက်ရှိမှာတော့အဲ့ဒီကစားမဟာလီဗာပူးရဲ့နီးပြယာဂန်ကလော့လက်အောက်မှာကစားကျင်နေတာကြောင့်အန်ဖီကိုပြောင်းပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေသူလည်းဖြစ်ပါတယ်လိုင်လီတိုက်စစ်မှုကတော့ဒီနေ့ရာသီပြိုင်ပွဲရဲ့မှာတွင်းကို18ဂိုးထိတွင်းထားသူဖြစ်ပြီးသူ့ရဲ့တန်ကြေးကပေါင်တန်း80ထိသတ်မှတ်ထားတာပါလီဗာပူးဘက်ကထီမိုဗာနာကိုခေါ်ယူဖို့အဆင်မပြေပေမဲ့အသက်22နှစ်သာရှိသေးတဲ့ဗစ်တာအော်စီဟန်ဘက်ကိုတော့ခေါ်ယူဖို့စိတ်ဝင်စားနေကြောင်းဗြိတိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဘိုင်မြူနစ်အသင်းကတော့နွေရာသီမှာကြီးမားတဲ့ပြင်ဆင်ပြောင်းလဲမှုတွေကိုပြုလုပ်ဖို့ရှိနေပါတယ်။လက်ရှိမှာတော့မန်ချက်စတာစီးတီးရဲ့တောင်ပံကစားမလီရိုက်ဆာနေနဲ့လီဗာပူးရဲ့ကွင်းလယ်ကစားမခါယာဟာဗတ်တို့နှစ်ဦးကိုခေါ်ယူဖို့ပြစ်မှတ်ထားနေတာပါ။အနာဂတ်ထိပ်တန်းအသင်းတစ်သင်းဖြစ်ဆက်ပြီးရပ်တည်နိုင်ဖို့ဘိုင်ယန်ဘက်ကစာနေနဲ့ဟာဗတ်ကိုခေါ်ယူနေတာဖြစ်ပြီးအဲ့ကစားမတွေရဲ့တန်ကြေးကလည်းမြင့်မားနေတာကြောင့်ဘိုင်ယန်အသင်းတာဝန်ရှိသူတွေကအသင်းရဲ့နောက်ခံလူလူကတ်ဟန်နန်ဒက်စ်နဲ့ကွင်းလယ်ကစားမထိုလီဆိုတို့နှစ်ဦးကိုရောင်းထုတ်ပွဲရှိနေသလိုကင်းစလေကိုမန်ကိုလည်းလက်လွတ်ပွဲရှိနေကြောင်းသတင်းတွေမှာဖော်ပြထားတာပါစာနေဟာလက်ရှိမှာတော့စာချုပ်သက်တမ်းတစ်နှစ်ကြောင်းပေါင်တန်း80တန်ကြေးရှိနေသူဖြစ်ပြီးခါယာဟာဗတ်ကတော့ယူရိုတန်း100နီးပါးရှိနေတာပါသူတို့နှစ်ဦးရဲ့တန်ကြေးတိုင်းဘိုင်ယန်ဘက်ကပေးဖို့ကြိုးပမ်းမှုတွေပြုလုပ်နေပေမဲ့ဒီနေ့နွေရာသီမှာတော့ကစားမတွေကိုရောင်းထုတ်ပြီးမှရခေါ်ယူပွဲရှိနေကြောင်းလည်းသိရပါတယ်တခါ live set ရဲ့တိုက်စစ်မှုထီမိုဗာနာကတော့နွေရာသီမှာအသင်းကထွက်ခွာဖို့ပြင်ဆင်နေပြီး CDA ကလပ်အင်တာမီလန်နဲ့စတင်ဆွေးနွေးမှုတွေပြုလုပ်နေပြီဖြစ်ပါတယ်24နှစ်အရွယ်ရှိတဲ့ဂျာမနီတိုက်စစ်မှုကတော့ရော်ဂျေးစာချုပ်ပေါင်52တန်းထိတန်ကြေးရှိသူဖြစ်ပြီးအင်တာမီလန်ဘက်ကမာတီနက်စ်ရဲ့နေရာမှာအစားထိုးဖို့ပြင်ဆင်နေတာပါအင်တာမီလန်အသင်းရဲ့အားကစားဒရိုက်တာဖြစ်သူကတော့ live set အသင်းနဲ့တွေ့ဆုံမှုပြုလုပ်ပြီးနောက်ထီမိုဗာနာကိုခေါ်ယူတော့မှာဖြစ်ပြီးလိုတာရိုမာတီနက်စ်ကိုတော့ဘာဆိုနာကိုရောင်းချဖို့နီးစပ်နေပြီဖြစ်ကြောင်းလည်းသိရပါတယ်ချယ်ဆီသင်းကတော့ပေါ်တိုရဲ့ဘယ်နောက်ခံလူ Alex Telles ကိုခေါ်ယူဖို့မျှော်လင့်ချက်ရှိနေသေးဆဲဖြစ်ပါတယ်။လက်ရှိမှာတော့ပေါ်တိုသင်းနဲ့ PSG တို့ကဘရာဇီးနောက်ခံလူကိုပေါင်22တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရတယ်လို့ပြင်သစ်သတင်းစာတွေမှာဖော်ပြထားပေမဲ့လက်ရှိချိန်ထိအပြောင်းရွှေ့ကတိကျရရတဲ့သဘောတူညီမှုမျိုးမရသေးတာကြောင့်ချယ်ဆီဘက်ကကြားဖြတ်ခေါ်ယူဖို့ကြိုးပမ်းနေတာပါ။လမ်ဘတ်ကတော့အဲ့ကစားမအတွက်ပေါင်25တန်းထိသုံးဖို့စီစဉ်ထားပြီးနွေရာသီမှာအရခေါ်ယူပွဲရှိနေတာပါ။ချယ်ဆီဟာ ISK နောက်ခံလူထာဂလီယာဖီ
Figo ကိုလည်းပေါင်22.9 တန်းနဲ့ကန်လန်ထားပြီးဒီပြောင်းရွှေ့ကလည်းမကြခင်ဖြစ်ပေါ်လာပွဲရှိနေတာပါဘာဆိုနာတင်ကတော့ Juventus ရဲ့ကွင်းလက်ကစားမှာပီယာနစ်ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ City ကလပ်ကတောင်းဆိုလာတဲ့ Ansu Fati နဲ့ကွင်းလက်ကစားမှာ Frankie De Jong တို့ရဲ့အပေါ်ကန်လန်းလာမှုကိုညှင်းဆန်ပယ်ချလိုက်ပါတယ်။အဲဒီကစားသမားတွေကဘာဆိုနာတင်ရဲ့အနာဂတ်ရဲ့အရေးပါတဲ့ကစားသမားတွေဖြစ်ကြောင်းနဲ့သူတို့ကိုရောင်းထုတ်သွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါ။ဘာဆိုနာတင်ကတော့ကွင်းလက်ကစားမှာ Arturo Vidal, Ivan Rakitic နဲ့ Nelson Semedo လိုကစားသမားတွေကိုကန်လန်းထားပေမဲ့ Juventus အသင်းက Frankie De Jong သို့မဟုတ် Ansu Fati တို့နှစ်ဦးတည်းကတူးသာလိုရှိနေကြောင်းထုတ်ပေါ်ကြေညာခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။